mingla ba khmyar chano have a lorry com millimeter see you and found a kuchin mom ma phit par de chano ko di video le ma raw chano ro action musical project de a pyin bo no chano thol lo yang cha le ya shi de phyan pyu yang cha le ya shi de kong pi si a myo sa 25 myo thi dot dat la raw twei ya ba de khmyar a ai 25 myo ko chano ro akhu kha ma ko ran yang cha de snit ka ni pi raw chano ro di a myo myo a ne ne a yet yet bo shi de no chano ro di long sign ni chano pya ja distributor franchisers le chano ro corporate bo no corporate so chano ne ko paung pi raw no di ko chano ro di tin nan chang ni sa de pi ဒီလိုမျိုးတွေကိုကျွန်တော်တို့ library ခွဲပြီးတော့ကျွန်တော်တို့ပြန်ပြူပြီးတော့ရောင်းချဖို့တဲ့စီစဉ်ထားပါတယ်ခင်ဗျဒီလိုရောင်းချတဲ့အခါမှာလည်း marketing management ပေါ့နော်အယောင်းဝယ်စဉ်းစားမပြအယောင်းဝယ်တွေအဆင်ပြေနေဖို့ marketing management မှာကျွန်တော်တို့ support လုပ်ပေးဖို့အတွက်ကျွန်တော်စီစဉ်ထားပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ distributor level ကိုတပ်တိုင်းသို့မဟုတ်တပ်ပြည်နယ်လုံးပေါ်မှာတဦးတည်းတည်တတ်စီတိကျစီထားရှိမှာဖြစ်တဲ့အတွက် distributor franchisor level ကတော့ 30% commission ရရှိမှာဖြစ်ပါတယ်ပြီးတော့ dealer level တွေအနေနဲ့တော့ 15% commission ပေါ့နော်အကြောင်းဆိုင်အနေနဲ့တော့ 1500 ခန့်တော့ commission ရရှိမှာဖြစ်ပြီးတော့ corporate ဆိုတဲ့သင်တန်းเจ้าတွေကျွန်တော်တို့ဒီလိုပေါ့ဒီပုဂ္ဂလိကเจ้า network တွေစသဖြင့်ကျွန်တော်တို့ကတော့ပြန်တဆင့်ပြန်လဲပြီးတော့မိတ်ဆက်ရောင်းချပေးတယ်ဆိုရင်တော့ agent အနေနဲ့ 5%commission ဆိုပြီးကျွန်တော်တို့အသုံးမျိုးသုံးစားတတ်မှတ်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်ပြီးတော့အခက်အခဲရှိလို့ရှိရင်လည်းကျွန်တော်တို့ကဒီပေါ့နော် project loan လို့ခေါ်တယ်ကျွန်တော်တို့ဒီချင်းငွေပေါ့နော်ချင်းငွေရရှိနိုင်အောင်လည်းကျွန်တော်တို့စီစဉ်ဆောင်ရွက်ပေးပါမယ်ခင်ဗျအဲ့တော့ဆိုတော့ဟိုကျွန်တော်တို့ရဲ့နောက်ထပ်အခုအခက်အခဲရှိနေတဲ့ mobile banking နဲ့ပတ်သက်တဲ့ကျွန်တော်ဒီငွေကြေးအခက်အခဲငွေသားအခက်အခဲကိုလည်းကျွန်တော် mobile banking နဲ့မြေသိရခိုင်တော့မှမဖြတ်ပင်နဲ့ကျွန်တော်တို့ဒီလက်ကားဝယ်လို့ရရှိနိုင်အောင်စီစဉ်ပေးထားပါဗျ။အဲ့တော့ကျွန်တော်တို့စိတ်ဝင်စားတဲ့လူတွေအနေနဲ့အသေးစိတ်သိရှိလို့လို့ရှိရင်ကျွန်တော် Heaven Melody Company ရဲ့ကျွန်တော် Art and Music Page ဖြစ်ပါစေ Heaven Melody Company Limited Page ဖြစ်ပါစေကျွန်တော် HM Client Service ဆိုတဲ့ Page ဖြစ်ပါစေအဲ့မှာစုံစမ်းနိုင်ပါတယ်ကျွန်တော်တို့တတ်မှတ်ထားတဲ့ဖုန်းနံပါတ်တွေကျွန်တော်တို့ page ကိုကျွန်တော်တို့ရဲ့ post မှာလည်းကျွန်တော်တင်ပြထားပြီးမှာဖြစ်ပါတယ်လိမ့်စာကတော့ကျွန်တော် MS17 မြင်းဆောင်ဆက်နေ West Sumat တိုင်းအနီးကျွန်တော်မင်းနန္ဒာလမ်းမပေါ်တောဘုံမြို့နယ်ဖြစ်ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်